ခိုင်ပြည်နယ်မောင်နှုံမြို့ရင်ကျန်းရှိနေတဲ့စစ်ကောင်စီရဲ့တပ်စခန်းနှစ်ခုအပြင်မြို့ရင်ပြန့်ကျဲနေတဲ့စစ်ကောင်စီတပ်သားတွေကို RFI တပ်တော် A ကထိုးစစ်ဆင်တိုက်ခိုက်နေပြီးမြို့ရင်ဖိမိနေတဲ့ပြည်သူတောင်းချီကိုကယ်ထုတ်ခဲ့တယ်လို့သိရပါဗျ။မောင်နှုံမြို့တွင်ရှိအချက်ချကျတဲ့နေရာအများစုကိုဩဂတ်လ10ရက်နေ့မှာ A ကထိန်းချုပ်လိုက်ပြီးတိုက်ပွဲကြမှာပိမိနေတဲ့ဒေသခံ12000ကျော်ကိုကယ်ထုတ်ကာဘေးလွယာသို့ပို့ဆောင်ပေးထားတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဩဂတ်လ9ရက်နေ့ကနေ9ရက်နေ့ထိမောင်နှောမြို့တွင်းကပန်းတော်ပြင်တနင်္လာညောင်ချောင်းရွှေစာပူမူးရွာရက်ွက်1နှစ်နဲ့ရက်ွက်5တို့ကဒေသခံမွတ်စလင်ပြည်သူ1000ကျော်ကိုဘေးလွယာသို့ကယ်ထုတ်ထားတယ်လို့သိရပါတယ်။မောင်နှောမြို့မှာစစ်ကောင်စီရဲ့နခခ9မြို့တကြီးနဲ့ခံစစ်အထက်ထက်ပြင်ဆင်ထားတဲ့မျိုးရင်းတက်စုစုပေါင်းနှစ်ခုသာကျန်ရှိနေပြီးအစိုးရစစ်ကမ်းနှစ်ခုကိုအေကအပြင်းထန်ဒိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဩဂတ်လ9ရက်နေ့မှာထုတ်ပြန်ထားပါတယ်။အေကမနေ့ကမနေ့ပိုင်းမှာမြို့ရဲ့အရေးပါတဲ့နေရာတွေကိုဝင်ရောက်နေရာယူထားပြီးရက်ကွက်နှစ်အောက်ရွာစတဲ့တီးရွာတွေမှာပြန်ကျဲရောက်ရှိနေတဲ့စစ်ကောင်စီတပ်သားတွေနဲ့တိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့သိရပါတယ်။စစ်ကောင်စီကမောင်နှောမြို့မကြန့်စီဘူးလေးချောင်းကနေဝိုင်းထွဲလျင်နဲ့ဆက်မပြတ်ဖုံးကျဲတိုက်ခိုက်နေပြီးနမြင့်နဲ့မောင်နှောကန်ဆက်နီရက်တန့်ထားတဲ့နေဗီကနေလည်းလက်နက်ကြီးတွေနဲ့ခုခံတိုက်ခိုက်နေတယ်လို့သိရပါဗျ။စစ်ကောင်စီဟာဒေသခံမွတ်စလင်ပြည်သူတွေကိုလူသားထိုင်းကအဖြစ်အကန့်အကွယ်ယူပြီးမျိုးတွင်ညောနှောနေထိုင်နေတဲ့အတွက်အင်းအနေနဲ့ဒေသခံတွေကိုအဓိကထားကဲထုတ်နေရတယ်လို့သိရပါဗျ။